မင်္ဂလာပါခင်ဗျာကျောက်တန်းရှာနေကနေသူဆိုပါတယ်ကျောက်တန်းရှာနေရဆိုလို့ရှိရင်မြန်မာနိုင်ငံအထက်မှာဖြစ်ပေါ်နေတဲ့တည်င်းထူးတည်င်းဦးတွေကိုတင်ဆက်ပေးနေတာကြောင့်စောင်းမျှော်အောက်ပေးနောက်ထပ်ကြဖို့အတွက်တောင်းဆိုပါရစေခင်ဗျာခင်ဗျားတို့ကလုံခြုံရေးကိုကျွန်တော်ဒီနိုင်ငံရဲ့ပြည်သူလူထုရဲ့အသက်အိုးအိမ်စည်းစိမ်ချမ်းသာကိုကာကွယ်ဖို့အတွက်ခင်ဗျားတို့မှအဓိကတာဝန်ရှိတယ်လေဗျာခင်ဗျားတို့မှကျွန်တော်တို့ကံကောင်းတဲ့အကြောင်းဟိုတနေ့ရပဲကျွန်တော်စကားပြောရကြလားအခုမနေ့ရကျွန်တော်မနေ့ရဒီမှာတင်တော်ခုတင်တော်ရွာမှာခင်ဗျားတို့တင်တော်ရွာမှာအခု9ရောက်တတ်ခံလဲရပြီတတ်တာမှာရေးစစ်စစ်တတ်တော်တာဗျာခင်ဗျာကောင်းမီးရှို့ကြလားလူတွေပါမီးရှို့ပြီးတတ်သွားတဲ့ကိစ္စခင်ဗျားတို့မှအဓိကအများကြီးတာဝန်ရှိတယ်နိုင်ငံတော်စီမံဥပဒေကောင်းစီခင်ဗျားတို့ကဗျာနိုင်ငံကိုတာဝန်လည်းယူထားတယ်တာဝန်ယူထားပေမဲ့လို့ခင်ဗျားတို့ကနိုင်ငံကိုပြည်သူလူထုကိုကာကွယ်စောင့်ရှောက်တဲ့ဟာဟိုကခင်ဗျားတို့ကဝတ္တရားအရာလုပ်နေတာခင်ဗျားတို့ခင်ဗျားတို့နိုင်ငံတကာနိုင်ငံမှာနိုင်ငံတော်စီမံဥပဒေကောင်းစီခင်ဗျားတို့နိုင်ငံတော်ဗိုလ်ချုပ်ဒီအခုဗိုလ်ချုပ်မင်းအောင်လှိုင်အဲ့နေတဲ့ကောကောင်းစီအဖွဲ့ဝင်တွေခင်ဗျားတို့မှတာဝန်အများကြီးရှိတယ်ခင်ဗျားတို့ကျွန်တော်ဒေတာကျွန်တော်တို့ဒေတာဖြစ်လို့မပြောတာဘူးခင်ဗျာတနိုင်ငံလုံးမှာဖြစ်နေတာလေးလကာလခင်ဗျားတို့မှာဒီလောက်ခင်ဗျားတို့မှာမရှိဘူးလားဗျာခင်ဗျားတို့စောက်လုတ်ကုန်ခင်ဗျားတို့အလုတ်ကုန်မဖြစ်ဘူးခင်ဗျားတို့နေရကြလားလေးလကြာတီအထိမှခင်ဗျားတို့မလုံနိုင်ဘူးဆိုရင်ခင်ဗျားတို့ကိုယ်နဲ့ကတိမ့်ပြီးတော့ဖြစ်စည်းနေတာပဲခင်ဗျားတို့ကြလားကျွန်တော်တို့ကရင်နာတယ်တကယ်တမ်းပြောရင်တိလားခင်ဗျားတို့ကြလားနိုင်ငံတော်စီမံဥပဒေကောင်စီနေနေတကယ်တမ်းပြောရင်ဒီကိစ္စကြီးခင်ဗျားတို့အလုတ်မလုတ်ဘူးလားခင်ဗျားတို့မြို့နယ်အသီးသီးမှာရက်တက်ဖွဲ့ရှိတာပဲခင်ဗျားတို့ကြက်တာဒီမြို့နယ်အသီးသီးမှာလည်းပဲကြည်ဝအုပ်စုတွေမှာကြည်ဝအုပ်စုလည်းခင်ဗျားတို့ရဲစခန်းတွေရှိတာပဲဒီရဲစခန်းတွေကခင်ဗျားတို့အလုံးမလုံဘူးခင်ဗျားတို့အလုံးမလုံလို့ဒလော်တွေဖြစ်နေတာကြက်လားခင်ဗျားတို့တပ်မတော်တွေလည်းရှိတယ်ဒီတပ်မတော်တပ်စခန်းတွေလည်းရှိတယ်ရက်တက်ဖွဲ့တွေလည်းရှိပါလိမ့်နေဒီနိုင်ငံရဲ့ပြည်သူလူထုရဲ့အသက်အဝတ်စည်းစိမ်ကိုကာကွယ်ဖို့တည်းနိုင်ငံတော်ကြက်လာတရားဥပဒေဒီဘယ်လိုပြောရမလဲဗျာခင်ဗျားတို့ကကြက်လာတရားဥပဒေစိုးမိုးကြီးတော့ခင်ဗျားတို့မလုံနိုင်ဘူးဆိုရင်ကတော့ခင်ဗျားတို့ကအတိတ်ပဲကိုမရှိတော့ဘူးခင်ဗျားတို့ရှစ်တက်ဖို့တော့ကောင်းပြီကြက်လာလူကြီးတွေနေနေခင်ဗျားတို့သူများနိုင်ငံနေမှာဆိုရင်အဲ့လောက်မျိုးလေးလကာလပတ်လုံးနိုင်ငံရဲ့ကြက်လာဒီတရားဥပဒေစိုးမိုးကြီးတင်ကျင်အချင်းကြီးကိုမှမလုံနိုင်ဘူးဆိုလို့ရှိရင်ခင်ဗျားတို့အလိတ်တတိနဲ့ဒီမိုကရေစီနိုင်ငံတွေမှာဆိုရင်ထွက်သွားတာကြားလာပြီခင်ဗျားတို့ကြက်လာကျွန်တော်တို့ကအဲ့လိုပြောတယ်ပြောရင်ခင်ဗျားဟိုဘက်ကနီပိန်းနေရပြောနေမှာကျွန်တော်တို့ကခင်ဗျားတို့ကမပြောချင်ဘူးကြက်လာအာနီပိန်းနေရအဲ့လိုပြောရင်ကြိုက်တယ်နီပိန်းနေရကြိုက်ကျွန်တော်တို့ပြောနေတာမဟုတ်ဘူးခင်ဗျားတို့နီပိန်းနေဆိုတာအဲ့ဒီဒီမိုကရေစီဘာမှနားမလဲတဲ့ပုံကိုယ်တွေဘာမှနားမလဲတဲ့ပုံကိုယ်တွေကိုခင်ဗျားတို့တရားဥပဒေစိုးမိုးရေးကိုလှုပ်ချင်တယ်ဆိုရင်ဗျာလွယ်လွယ်လေးပါခင်ဗျားတို့ကြက်လာဒီအနောက်နိုင်ငံတွေမှာအကြမ်းဖက်မှုတစ်ခုခုဖြစ်တယ်ဆိုလို့ရှိရင်ခင်ဗျားတို့ကြက်လာရဲရောင်းလဲနေတာပဲခင်ဗျားတို့ကြက်လာခင်ဗျားတို့ရဲတပ်ဖွဲ့တွေအနေနဲ့ကြက်လာအခုကြေးရွာတွေမှာကြက်လာကားလေးနဲ့ကားနဲ့လှည့်ခင်ဗျားတို့ကြက်လာရဲ10ရောက်လောက်ပါရင်ဗျာခင်ဗျားတို့ကြက်လာလူ80လောက်ရှိတဲ့ဟာလောက်ကိုခင်ဗျားတို့ရဲ10ရောက်နေခင်ဗျားတို့နေအောင်တိုက်နိုင်ဘူးလားခင်ဗျားတို့မှာခင်ဗျားတို့မှာအဲ့လောက်ပါအကြီးချင်းမရှိဘူးလားကဲရဲစရောင်းလင်းတဲ့ကြေးရွာတွေကိုခင်ဗျားတို့နေ့စဉ်လှည့်တင်တာတကယ်ကားနဲ့နေ့စဉ်လှည့်တင်တာကြလားခင်ဗျားတို့မြန်မာနိုင်ငံမှာရှိတဲ့ရဲတွေဆိုတာကြလားတသိလုံးခင်ဗျားတို့ကြလားဒီရဲလှည့်တယ်ဆိုတာမရှိဘူးခင်ဗျားတို့ကြလားမြို့ကြီးပေါ်မှာပဲရှိတယ်ကြလားကြေးရွာတွေတောရွာတွေကြလားနယ်တွေဒေသတွေမှာကြလားဆင်းပြီးရင်လုံခြုံရေးအတွက်ကိုကြလားလှည့်ကင်းသဘောမျိုးလှည့်တယ်ဆိုတာကျွန်တော်တို့ငယ်ငယ်တုန်းကစီအခုချိန်ကြီးကြားကိုမကြားဘူးကျွန်တော်ဒေသမှာကျွန်တော်တို့ဒေသတွေမှာရဲစခန်းထဲမှာပဲနေတယ်ကြက်လာလောင်ကစားဝင်းရလောင်ကစားဝင်းရှိရင်လောင်ကစားဝင်းရနေလက်စားမယ်ကြက်လာဟာတဲကားလာရင်တဲကားရှိရကတောင်းစားမယ်လာသမ ्या ကားရှိရတောင်းစားမယ်ခင်ဗျားတို့ဒီလောက်အဆင်နေနေဘရောမှာခင်ဗျားတို့ခင်ဗျားတိုင်းပြတိုးတက်မလာဘူးကျွန်တော်တို့ကံကောမြို့နယ်မှာဖြစ်တဲ့ကိစ္စခင်ဗျားတို့ကြိုပြောတယ်ဟိုတနေ့ကလည်းကျွန်တော်ပြောခဲ့တယ်ကြက်လာအခုလည်းပဲအခုဖြစ်သွားတယ်မနေ့ကသာကျွန်တော်တို့ကြားနေတယ်ကြားနေဆိုမဲ့အတီမဖြစ်သေးလို့မို့ကြက်လာအာအဲ့ဒီရွာဥစဉ်နေစီကိုဖုံးစစ်ပြီးကြမှာဟာရွာဟိုလာဖြစ်မှာကြည့်မှာကျွန်တော်တို့ကအတီးပြုတ်ပြီးခင်ဗျားတို့ပြောတာကြလားခင်ဗျားတို့ကဒေသခံတွေကပြောလဲခင်ဗျားတို့ကနားမထောင်ဘူးခင်ဗျားတို့ကတကယ်တော့ခင်ဗျားတို့ကမိဘတွေဗျာကဲမိဘနေသားသမီးမှာခင်ဗျားတို့အလိုလိုက်တာလို့ကြလားပြည်သူလူထုဆိုတာတူတူငငါပဲခင်ဗျားတို့ကြလားဟာဗျာဘာဖြစ်သွားပြန်ပြီတော့
ရေးတယ်ဟိုမှာ Facebook ကဘာဖြစ်သွားမှမသိဘူးဗျ။ခင်ဗျားတို့အားပေးရတာပြည်သူလူထုကကျွန်တော်တို့တွေပါဝင်ပြည်သူလူထုကခင်ဗျားတို့ကြည့်ရတာကြလားဆုတ်လဲစုစားလဲယူအခုပြည်သူလူထုကကြလားဟိုယူယူုံစင်မဟုတ်တော့ဘူးပြည်သူအများစုကခင်ဗျားတို့ကြလားငရဲကြနေဆိုဖြစ်နေပြီကဲတိခံပြီးတော့ကြည့်ကြတော့ဗျာဟိုလိုင်းရလဲဘာဖြစ်သွားမှမသိဘူးခင်ဗျားတို့အနောက်နိုင်ငံတွေမှာဗျာတကယ်တမ်းတခုပြဿနာဖြစ်တယ်ဆိုလို့ရှိရင်ရဲရောင်းလဲလဲလှဲ့ပြီးကြလားအဲ့မှာရှိတဲ့ရက်ကြီးဥက္ကဋ္ဌရက်ရွာဥက္ကဋ္ဌဥမာရက်ရွာတွေရောခင်ဗျားတို့ကားနေလှဲ့မနေ့တင်လှဲ့နေ့တိုင်းလှဲ့ရမှာခင်ဗျားတို့ဒါခင်ဗျားတို့အလုပ်ပဲဥမာကံကောမြို့နယ်ဆိုလဲကံကောမြို့နယ်ကျွန်တော်တို့မြို့နယ်ဆိုလဲကြောဒေသဆိုကြောဒေသခင်ဗျားတို့ဟိုဘက်မှာကျွန်တော်ကံကောမြောက်ဖွဲအခုဖြစ်တဲ့ဟာဆိုလို့ရှိရင်ဝိလဲတို့ခင်ဗျားတို့တောင်ခင်ရန်မြောက်ခင်ရန်ဒီဘက်တွေမှာခင်ဗျားတို့ NLD အမကန်တွေအများကြီးရှိတယ်ဆိုတော့ခင်ဗျားတို့သိနေတာပဲခင်ဗျားတို့စီရင်လဲမကောက်ဘူးကြလားကြေးဝါတွေမှာ NLD ဘလောက်ရှိတယ်ကြလား NLD အားပေးနေတဲ့ပုံစံတွေဘလောက်ရှိတယ်ဆိုတာခင်ဗျားတို့တကယ်တမ်းပြောစီရင်ကောက်တင်တယ်တကယ်တမ်းပြောရင်နောက်တစ်ခုကခင်ဗျားတို့တွေတိမ့်ခင်ဗျားတို့တွေအာနာထိုင်းတဲ့ချိန်ကစပြီးခင်ဗျားတို့ကြေးဝါထွက်ပြင်းနေတဲ့ဥက္ခရာတွေအများကြီးရှိတယ်ခင်ဗျားတို့အဲ့ဒီဥက္ခရာတွေကိုခင်ဗျားတို့မစုံစမ်းဘူးအဲ့ဒီဥက္ခရာတွေကနောက်ကနေပြီးဖလက်မြောက်ပေးနေတာခင်ဗျားတို့ကြလားလွတ်တော်ကိုယ်စလဲတွေရှိတယ်အဲ့ဒီပုံစံတွေကိုခင်ဗျားတို့မစုံစမ်းဘူးခင်ဗျားအဲ့ဒီပုံစံတွေနောက်ကမြောက်ပေးနေတာလူတွေစုပေးနေတာခင်ဗျားတို့ရဲနေတန်းနေပေါင်းပြီးခင်ဗျားတို့နေတိုင်းခင်ဗျားတို့ကားလေးနေကားလေးတစ်စီးလောက်နေတော့ကြီးရွာတွေအထီကိုခင်ဗျားတို့လှဲ့လေလှဲ့ဖို့ကောင်းတယ်တကယ်တမ်းပြောရင်ဟာလှဲ့ဖို့ကောင်းပြီးရဲရွာမှာဟာခင်ဗျားတို့ဘာခက်ခဲရှိသလဲကြလားခင်ဗျားတို့ရွာအဆင်ပြေလားဘလို့လဲကြလားခင်ဗျားတို့ရွာဘာပြဿနာတွေရှိသလဲခင်ဗျားတို့လုံပေးဖို့ကောင်းတာပြဿနာတစ်ခုဖြစ်လာရင်ခင်ဗျားတို့ကျွန်တော်တို့တွေကိုအချိန်မီးဖုံးစစ်ပါရော့ဖုန်းနံပါတ်ခင်ဗျားတို့စာရိုက်သွားဖုန်းနံပါတ်တွေရိုက်သွားပြီးကြီးရွာတိုင်းမှာခင်ဗျားတို့ချပိတ်ထားခဲ့တင်တာဒီမှာခင်ဗျားတို့ရွာမှာတခုဖြစ်လာလို့ကျွန်တော်တို့ကိုဖုံးဆက်ပါဗျခင်ဗျားတို့အားမငယ်ကြနဲ့ကျွန်တော်တို့ရှိတယ်ဒီလိုအားပေးစကားမျိုးပြောတာလဲခင်ဗျားတို့ဗမာတနေငံလုံးကဘယ်နေရာဘယ်ဒေသမှာမှမရှိဘူးဗျခင်ဗျားတို့ကြက်လာခင်ဗျားဥရောပမှာပြဿနာတခုဖြစ်တယ်ဆိုလို့ရှိရင်ခင်ဗျားတို့ကြက်လာဒါရဲရဒါမျိုးလာတယ်ကြက်လာအခုဟာအလုံးစင်ပြေကြရဲ့လားကြက်လာကိစ္စတခုရှိရင်ကျွန်တော်တို့ကိုဖုံးဆက်ပါဒီမှာဖုန်းနံပါတ်တခါလေးပေးထားတယ်ခင်ဗျားတို့လည်းအခုကြေးရွာတွေမှာသွားပြီးကြက်လာတကယ်တမ်းပြောရင်ဗျာကျွန်တော်တို့ဒေတာဆိုရင်ကြောဆိုလို့ရှိရင်ခင်ဗျားတို့တေးသေးလေးခင်ဗျားတို့အခုကျွန်တော်ကြိုပြောထားပြီးတခုဖြစ်လာလို့ရှိရင်ခင်ဗျားတို့မှအများကြီးတာဝန်ရှိတယ်ကြလားအမှန်ဆိုလို့ရှိရင်ရွာရီကိုနေလိုက်ခင်ဗျားတို့ကားလေးနေတပတ်နှစ်ပတ်လောက်တော့ခင်ဗျားတို့ပတ်အောင်ကောင်းလို့ကြလားမနေ့တပတ်ညတပတ်ဒလော်လေးတော့နေကင်းတပတ်ညတပတ်ဒလော်လေးတော့ပတ်အောင်ကောင်းလို့ကြလားအဲသူတို့ကဲ၍ကြားနေပြီးဖြတ်ပြီးမှခင်ဗျားတို့ကိုတိတ်မယ်ဆိုရင်လည်းပဲခင်ဗျားတို့ရွရွချွညွတိတ်နိုင်ရမှာပေါ့ခင်ဗျားတို့ကအခုဆောက်ဖြစ်ကိုမရှိဘူးခင်ဗျားတို့မှာတကယ်တမ်းပြောရင်တော့ခင်ဗျားတို့မှာတာဝန်ယူထားပြီးတာဝန်ယူထားရင်ဒီတာဝန်ဟာခင်ဗျားတို့မှာတာဝန်အများကြီးရှိတယ်ခင်ဗျားတို့ကတာဝန်ရှိတဲ့အတိုင်းဝတ္တရားရလုပ်နေတာခင်ဗျားတို့ဝတ္တရားရဝိจิตန်းကြီးဝိจิตန်းကြီးလေးဟာဟိုနေရာမှာတော့ဘာဖြစ်သွားပဲလူတက်မှုဖြစ်သွားလိုက်ပြန်ပြီဟာအဲ့နေရာလေးမသွားရှို့လိုက်မယ်အဲ့လူတွေကိုလိုက်ဖမ်းမယ်ဒါတောင်မှခင်ဗျားတို့စိတ်ပါလားမပါလားမပါစိတ်မပါတဲ့ရဲတွေအများကြီးရှိတယ်ခင်ဗျားတို့အဲ့လိုပုံကိုယ်ကြတာပြက်ပြက်သားသားအေးမယူဘူးကြလားခင်ဗျားတို့ကျွန်တော်တို့ကအပြုသဘောနဲ့ခင်ဗျားတို့ကိုပြောနေတာတကယ်တမ်းပြောရင်အပြုသဘောနဲ့ပြောနေတာကိုခင်ဗျားတို့တကယ်တမ်းပြောရင်တော့ဗျာတကယ်တမ်းပြည်သူလူထုရဲ့အတန်းကိုနားထောင်ပဲခင်ဗျားတို့ကတကယ်တမ်းဒီမိုကရေစီကိုဆစ်ပြီးဖော်ဆောင်မဲ့ပုံကိုယ်တွေဒီမိုကရေစီလမ်းကြောင်းတိမ်းဆောင်လို့ခင်ဗျားတို့ကဒီမိုကရေစီတည့်အောင်လှုပ်သွားမဲ့ပုံကိုယ်တွေကပြည်သူလူထုတန်းကိုခင်ဗျားတို့နားထောင်လေခင်ဗျားတို့အာခင်ဗျားတို့ကျွန်တော်တို့ကရင်နာတယ်ကြက်လာကို့ဒေတာပုံကိုယ်တွေအခု9ရက်လောက်တည်သွားရတယ်ဆိုရင်ကျွန်တော်တို့ကကြက်လာကျွန်တော်တို့ရောဒေတာမှာခင်ဗျားတို့တကယ်တမ်းပြောရင်တော့အစင်လာမရှိဘူးခင်ဗျားတို့ကြက်လာအပြည်သူချင်းချင်းတက်အောင်လုပ်နေပြည်သူချင်းချင်းတက်ဖြတ်ပြီးလုပ်နေတာခင်ဗျားတို့ကြက်လာအိမ်တိုင်အိမ်မှာခင်ဗျားတို့ကမိဘဆိုရင်သားသမီးမှာဆိုးတဲ့ပုံကိုယ်လည်းရှိမယ်ကောင်းတဲ့ပုံကိုယ်လည်းရှိမယ်ကြက်လာပညာရည်ချင်းမြင့်မားတဲ့ပုံကိုယ်လည်းရှိမယ်ပညာရည်ချင်းနှိမ်မားတဲ့ပုံကိုယ်လည်းရှိမယ်ဉာဏ်ရည်မြင့်တဲ့ပုံကိုယ်ရှိသလိုဉာဏ်ရည်နှိမ့်တဲ့ပုံကိုယ်လည်းသားသမီးလည်းပါမယ်ခင်ဗျားတို့ကအခုနိုင်ငံကိုတာဝန်ယူထားတယ်ဆိုရင်ခင်ဗျားတို့ကတကယ်တမ်းပြောရင်တော့မိဘတွေပဲမိဘဆိုတာကြက်လာတိမ့်သူပြည်သားဆိုတာသားသမီးပဲအဲ့သားသမီးထဲမှာညာဤနှိမ့်တဲ့ပုံကိုယ်လဲပါမယ်ညာဤမြင့်တဲ့ပုံကိုယ်လဲပါမယ်ကြက်လာအကျန်းဖြစ်ကျင်တဲ့ပုံကိုယ်ပါလို့ညံ့ကျန်တဲ့ပုံကိုယ်လဲပါမယ်ခင်ဗျာအကျန်းဖြစ်ကျင်တဲ့ပုံကိုယ်ပါလို့ရှိရင်ခင်ဗျားတို့ဒီပုံကိုယ်တွေကိုရေးယူလေခင်ဗျားတို့ထိထိရောက်ရောက်ရေးမယူရင်ခင်ဗျားတို့အဲ့ဒါတကယ်တမ်းပြောရင်တော့ဒီမိသားစုကိုခင်ဗျားတို့ဖြစ်စည်းနေတာပဲဒီသားသမီးကိုဖြစ်စည်းနေတာပဲခင်ဗျာဒီသားသမီးကိုအလိုလိုက်တာခင်ဗျားတို့အခုအလိုလိုက်နေတာခ
Kamiaru hang, arun, arun nengan dawe, arun biduri we so bi, kamiaru ha, jala, lo biwa mle bia, ho, te fe ka ji na, meta shen yi de, sen na shen yi de, lo ne me lo, e lo ne de, de, cha biduru ruma, yan ti kai de, ne na de, aku jala, ta me, ku kamiaru CDM lo we ne, wena ku dini jang de, jang pwe ne, dini jang pwe ne de, siya siya mari, kamiaru, abye na, lo lo de, doa ye ra mo, hu kamiaru, Alam juga ada nak pilih ni lah jelah. Kau kemarin ada pilih urut tuan ni lepas kuliah. Anak dia urut dia mian tu. Kemarin ada kongsi ada dia. Anak dia ajaran pe parti wah, ajaran pe parti dia. Anak dia parti ni dia agak lama parti demokrasi mah lojin yang mau usul lah. Kemarin leh dia, jangan leh dia. Demokrasi leh naal leh lepas kuliah mau. Demokrasi mah kemarin jelah. Kau nak beli CDM, CDM lautan ni, CDM lautan ni beli luar tanah macam mana? Abah kawan mama leh mesiu. Kemarin tu dia yang jiwu aro, kemarin tu jalan, wah, kita ni dia urus semua ini lupa, dia urus semua lupa, dia macam tawon sih dia, aku dia mana yang dia yang aneh lah, jangan orang naale deh, cuma ni kan dia yang aneh lah, naale deh, tapi yang aneh deh, dia guna kata, ini tu leh, kemarin tu standar masih u, eh standar masih deh, ha, kemarin tu tambah lor, standar sih orang lor leh, kemarin tu tambah lor ni buang bi, kemarin tu aku, ni macam sini, ni macam sini, so bi, belum undang mah, kemarin tu jalan. Pemelir atau jalan, mana dia yang ni dia jiwa dia urut dia ni kemarau. Kemarau ku jiwa dia lila kan lila si ni lila lila jauh ni ku lila bi dua bi, ni bi dua bi, ku cahala main dia ni, ni ni cahala main dia ni. Kemarau ngala jauh dia jauh lah bijalah. Kemarau tawen ubi wujud dan jilau ni, nak kemarau wujud dan jilau ni, nak kemarau bawa mabit dulu dua sih nala main kemarau, jono lu dong mac jalan kemarau bawa jalan sih bi lah, sih nala bijalah. Oh, sih nak lah, sih nak, sih gong lah lah jaya. Kemarin bawa mabit dulu dulu, pada dia ni mana, top cubi jela, pada dia ni mana, nengah bawa mati sampah pusu le, mana di ni cene kemarin, tergerak beli nak mabit dulu, cene anda di muka mabit dulu dulu, kemarin apa ini dah, kemarin top kan ini dah. Oh, sekarang ramai yang membeli mobil aja lah. Jono di ni, di ni gua lalu lalu lah. Lalu gua beli lah. Kuma lalu gua beli lah. Beli lah, beli jela. Di ni gua lalu lalu lah. Membeli. Jangan beli dulu lah. Dulu apa je mabai. Kau beli dulu dulu lah. Jauh jauh lah lah. Tadi lah lah. Ni pilih ni, pilih ni ya. Ni ni ya. Dari gua jela. Kemarin gua abis dekat ni pilih. Jiwa ni mah jela. Jiwa, jiwa, jiwa ni di sini. Kemarin gua lalu lalu membeli. Jiwa ni di sini jela. Di gua ni jela. Yuar itu kemarin rumah kari si rawe, ye sekarang ni rumah kari pi ni rawe. Kemarin rumah kari nasi dongsi lau ni biar, tapi jiwar itu leh leh bi jiwar bi tu luru ni tui tui bi ni dah izah biar, ni dah izah biar, ni dah izah biar bi jala jiwar jiwar bi tu luru okrari ya jiwar okrari ni kemarin ya jiwar okrari ojo itu leh kemarin mah bah ke kasi le, kemarin rumah jiwar bi tu luru leh biar jala jiwar bi tu luru abis izah kari balik kemarin rujuk mah tua biar tui bi kemarin. Kemarin rumah wajib yasi deh, wajib tangji long ni deh. So nak kemarin rumah, alam mau bidu luru, apa yang mereka wajib yasi deh. Kemarin ru di miao di deh, di miao di deh. Jono ru kemarin ru yosih miao di yosih deh. Ni deh jie deh. Kulebe ku maji ada ku jah ku miao di yosih deh. Ku lah ni bi. Tapi ni jono sekarang biar jono lah tak biar ni lah. Tapi ni biar kemarin ru jala. TV long ni maya u kemarin ru. Lepas jiwa yosih sembi apa wa, sangsau ba. Kemarin rumah tawon sih ni bi, kemarin rumah elok mah melulu sih no, kemarin rumah ku lute, ku tati he bukuri, tati he bukuri he macam la, aneri aneri parti wini tati dua lo bukuri he, macam la, kisah mana ni, kemarin rumah lama tawon sih dek kemarin rumah, ah jono he bukuri macam la, jono he bukuri macam la, nasa ka kongsi tiang, kemarin rumah siapa jadi mah kemarin rumah macam la. Atau nengah lo si mai ucoi kau si ni jela dia ude semua ye dia ude semua ye ni nengah dia ni kemarau jenot kabio bi jela dia ude semua ye lo cie kemarau ye mah tawon mian si deh ye mah tawon lo bi kemarau ye juga me kemarau apa penya bi kemarau apa penya bi sana biar kita buku di pihal le ya rane le doh me deh wal lo bi pihal le ya rane jela bedok sama kemarau dia ude semua umur pihu di lah. Itu lura beroma macam aku jela. Kemarin ada dah amu lom ni lura. Tadi yang yang mewu dia kalah beroma. Beroma yang mewu. Kemarin ada yang lagi mewu lagi yang mewu. Kemarin ada yang lagi mewu dia bukuri. Itu lura top bion ni dia. Top bion ni dia. Kemarin lom ni, ada lom ni bisel ni. Mewu ni ni mah.
Nyo ne re ma khmyar lo ye re ta mro wa taw win si de pogu ri si da be. Di pogu ri khmyar alaga la da pi da da alaga la da pi thain da mu pi da raw mu kwe ne. Alou lou phu wa twe ne ya ya du khan da da be. Ya du so da alou lou phu be. Alou mlou yin phyo khmyar lo elo pogu ri o. Aku le chaung sia sia ma si dia lou de sia ma ri phyo da khmyar lo ba ma wan ne sia chaung ma si u. Naingai ma ja la pinya de pogu ri myai si de. Sia win ne naw de la be pogu ri myai si de. Ho naingai chit sai naingai chit sai ja la โอ้ตั้งบีชิดใส่ไม่ใช่เลยวันนั้นเนี่ยถั่วตัวเราบ้ามาวันนี้เสียจ้าไม่ใช่อยู่เขาเรียกเราสองจุดเราเบี้ยวจินาเราสองจุดเราเนี่ยปีตุเดียวเอ็ดแต่เนี่ยน่าสักก็จุดเราเบี้ยวจินเนี่ยเปล่าจ้าล่ะแต่แกนั้นเบี้ยวเนี่ยเดียวอุลิสุโมยเนี่ยในงานที่เนี่ยยี่หัวยาวเขาเรียกเราจ้าล่ะเดียวอุลิสุโมบุเขาเรียกเราเย็นเนี่ยแต่เราเนี่ยปูวางบีจีวารีดีเล็บบีอาเปิลุแต่แกนั้นเบี้ยวเนี่ยจ้าล่ะ โอ้จีวารีดูรู้สองเช้าลุเขาเรียกเราเดี๋ยวเราเลี้ยงลูกไปว่าลุจุดเราต้องสูจินเนี่ยเปล่าเดี๋ยวเราไป